သာသနာတော်နှစ်2562ခုဘောဇာတက္ကရီ1380ခုခရစ်နှစ်2018ခုရန်ကုန်တိုင်းဒေသကြီးဗန်းမြို့နယ်မာဝိတ္တဒါယုံပါဠိတက္ကသိုလ်ရွှေကျင်ကျောင်းတိုက်တက်ကြဆရာတော်ဖြစ်တော်မူသောဂိမိတကဒရပိတကနှပုံဆောင်သမဏေကျော်တတအဓမ္မစရိယဝိနည်းဝိဓုဝိနည်းမာဝိဓုဝိနည်းပါဠိပါရဂူဘွေရဖြစ်တော်မူသောအရှင်ဝဇိတပါဏီလင်္ကာရာပြိဝန္ဒပို့ချညွန်ပြအပ်သောဗစိတ်တရားတိပါဠိပါရဂူဗျာညောစာဝါဖြစ်ပါသည်မနီအနေနဲ့ကတော့စာလုံးအနေနဲ့လည်းမြင်ချင်းလို့တော့မနီအနေနဲ့ကတော့ဟိုသိပြီးတော့ကျတော့တော့ငြင်းများထင်တယ်အောင်ရမှာချင်းဒီနေ့မှကျတော့နီးစနစ်ကောအဓိပ္ပာယ်ရောသူကခက်သွားတယ်ဒီပဲလဲဆရာကွင့်တာကွင့်ဆိုတော့လေးဘုံတော့ပါတော့အဲ့လေးဘုံမရဘူးဆိုတော့အောင်းမှုလို့တော့သူကကရမ်းနဲ့ကွဲသွားတာသူကအောင်းဘက်က65မှတ်မနီယောဒုတိယနေရာ65မှတ်ကြည့်တယ်။အဲဒီရိုးစာကြမ်းနဲ့ကြွလိုက်ဆိုတော့သူတင်မပေးဘူးပြော။ရိုးစာကြမ်းမှာတော့တင်ပေးတာလည်းများတာပေါ့။မမှတ်တင်လို့တင်မှတ်တင်လို့ဘာလို့ကြောင်းလဲ။သူကလူဂုံလူတန်းကြတော့တင်မပေးတော့။ပါဠိဂုံလူတွေကပထမမှတ်ကိုတင်းအောင်ရဖို့အရေးကြီးတယ်။အမှတ်တင်းအောင်ရဖို့အရေးကြီးတယ်။နောက်ပြီးတော့ပါဠိဘာသာကမှပထမဆုံးစပြီးတော့အများရန်သတိထားဖို့ကပါဠိဘာသာကဖြည့်ပြီးဆိုတော့ကိုယ့်ရဲ့အခြေတော်ထဲမှာပါဠိလိုချင်ကြီးရအောင်မှာလို့တစ်လုံးမှာပါလို့အဲ့ဒီလုံးလောက်ပါတယ်ဆိုရင်တော့ဟုတ်မလို့တော့ဘူးလေအဲ့မှာဘုရားမြေကျော်ဘုရားကြီးကဘာပြောလို့လဲမစစ်ခင်နဲ့မာလိုရေးထားတာတွေ့ပြီလေလိုက်ချလိုက်မာလိုရေးထားတာတွေ့ရင်ဖယ်ထုတ်လိုက်တော့မာလိုရေးထားတာဆိုတော့တို့ကရင်းနေကြတော့ဟော်တီဆိုထားဖြစ်ဤတခါလေတခါလေအဲ့လိုလိကျင်ဖြစ်ပါနာဆက်ဦးမှာပါနာဆက်ဆိုမာလိုရေးတယ်ပေါ့နော်အဲ့ဒီရေးတဲ့ခါမှလည်းတက်လို့ခဏနေချင်လည်းရေးလိုက်တယ်အဲ့လိုဓမ္မလိုလုံးရေးတော့ဖယ်ထုတ်ပလိုက်တာဖြစ်တော့ပါဠိပါရဂူစပြီးတော့ရေးပြီးဖြည့်ပြီးဆိုတဲ့ကမြေကွန်းနံပါတ်ကအစားပါဠိလိုတက်အောင်ဘာလို့ဘုမမြမလိုရေးရဆိုတော့ခုနမတစ်ခုပဲရှိမှာခုနမဆိုတာနာမကနဲ့ကောတော့ဟာတစ်ခုပဲရှိတယ်ဒါနဲ့ဟာနော်အဲ့ဒီအခြေလွားမှာပါဠိနဲ့ထားတဲ့မြေကွန်းတွေကိုဘာလို့ကပါဠိလိုမဟုတ်ခင်မြမလိုရေးလိုက်တယ်ပြောရမို့ပေါ့ဘာသာလူသားတွေနဲ့ပြီးအလူရေးချလိုက်ခွဲရေးရေးသူကမြမလိုရေးပြီဆိုတာနဲ့ဖောက်ဖြစ်တယ်ဘောက်ပဲရနေပါစေမြမလိုတစ်လုံးပါသွားရင်ကိုယ်တွေတော်ရင်းအန်တွေကြီးသွားတဲ့ဟာတွေတကယ်ဟုတ်မို့စီးမင်းထဲမှာတော့တကယ်မပါဘူးဒါပေမဲ့အဲ့လိုဖြစ်တယ်ကျက်စာပြီးကွာနားလဲခါအောင်နော်အဲ့ဒီလိုနားလဲပြီးတော့ပါဠိလိုကြီးအကုန်လုံးရေးရအောင်သူကဘုမာသူကအရေးအန်သေးလေးကိုလည်းသူကတသက်လုံးရေးလာတာဘမာလိုကြီးရေးလာတာမြန်မာလိုကြီးရေးလာတယ်ဆိုတော့အားတဲ့ဟာမျိုးကိုပါဠိလိုရေးပြမှာမစင်းစားရတဲ့ဟာကြီးဆိုရင်မြန်မာလိုဖြစ်သွားတယ်ပါဏာဆယ်ဦးကဟောဒီတာမျိုးတွေကတော်လေးဖြစ်တယ်ဒါကြောင့်ပြီးသွားပြီဆိုလည်းငယ်ဆုံးပုဂ္ဂိုလ်နံပါတ်တွေကိုပြန်ကြည့်အောင်ပါဠိလိုနာရေးလာပြီးတော့ဝိဇ္ဇာနော်။ဒီမှာတော့ဘာသိပါဠိတော်အစဆုံးပါဠိလေးမောင်ကတော့ပြန်ရေးထားကြည့်လိုက်ပါဦး။
သမီးနာဘုဒ္ဓဘောဘောတာဝရှင်ရုပ်ရတဲ့ကိစ္စတောင်းနေတာတော့ဗိဓိကတာအာရမ။အာသာတိပါကြီးရဲ့စာပဲ။လာပေါ်တဲ့မှာစာရေးထားတယ်။အာသမီးနာဘုဒ္ဓဘောဘောတာဝတိယံနတ်သမီးနာဘုဒ္ဓဘောဘောတာဝတိယံဝိရတိဇေတဝံကြီးအနာထဗိဓိကတာအာရမ။ပေါ်မှာတော့ကောင်းစဉ်နေနေတော့ရှိတော့ဥပိ္ပခန္ဓာရဲ့သမန္တော်ဒီလိုလူပါသိတဲ့ဓမ္မတော်ဒါလေးကိုလို့စပြီးတော့ဒီဝကြလေးနဲ့ပထမနေ့စီမင်းလေးကိုစပြီးတော့လေ့လာရအောင်ပါဠိပါရဂူပထမနေ့စီမင်းပေါ့ပထမနေ့စီမင်းဆိုတာတကယ်တော့ယူစာချန်တိုင်းနဲ့အများကြီးပါနေအနေပေးနည်းနဲ့အတူတူပဲပို့သွားတာလေးပဲနည်းနည်းရှိတယ်နော်ယူစာချန်မှာလည်းအနေပေးတယ်ပါဌာနုသာရီနဲ့ပေးနည်းဆိုတာအကျောက်နေပဲပေးတာပထမသာရီနဲ့ပေးနည်းခါလေနိယမအနိယမနဲ့ပင်းနီးဒါမျိုးတွေမလာဘူးလားမလာလေเนาะအတွင်းသွင်းရဲ့နဲ့ပင်းနီးအပြည့်ထုတ်ရဲ့နဲ့ပင်းနီးเนาะဒါမျိုးเนาะကတ္တကံတွေထည့်ပြီးတော့နဲ့ပင်းနီးတို့အဲ့ဒီလိုပထမနေ့မှာရိုးစာကြံပထမနေ့မှာလာတယ်လို့ဒီမှာလည်းဒီလိုအဲကြောင့်သူကပါဠိပါဠိလေးလာတယ်လေးလာတယ်ပထမဆုံးကတော့ရိုးစာကြံပုံစံတိုင်းနဲ့မြန်မာလိုလေးလာမာလိုလေးလာပြီးတော့ဘလို့နဲ့ပင်းလို့ရတယ်လေเนาะသူပေးခိုင်းတဲ့နည်းတွေပါပြီးတော့ဘလို့နည်းနဲ့နဲ့ပင်းခိုင်းတယ်ဘလို့ပေးရမှာလဲအဲ့ဒီလိုလေသူကပထမဆုံးကိုနားလဲတယ်လို့စဉ်းစားလိုက်တော့နားလို့စဉ်းစားပြီးတော့မှပါဠိလိုခြားရင်းမှာဟုတ်ပြီလားအဲ့ဒီလိုသူမူရင်းရိုးစာကြံနဲ့တူနေရဲဆိုတော့ဘောတော့ပေါက်ထားရင်သိကြောက်တော့အဲ့ဒီဟာလေးကိုကိုကမြန်မာဘာသာကိုဘာနဲ့ကြောက်မှာလဲပါဠိဘာသာနဲ့ကြောက်တယ်သူကတော့ရိုးစာကြံကတော့ပါဠိရတစ်ချက်မြန်မာတစ်ချက်နော်ပါဠိတူမြန်မာပေါ့ဟုတ်ကဲ့ပါဠိတူပါဠိနော်ပါဠိကိုပါဠိလိုပြန်ပြီးတော့ဖွင့်တာအော်ပါဠိပါဠိလိုပြန်ပြီးတော့ဖွင့်ရမှာဒါကိုပဲပါဠိဘာသာနဲ့ဖြည့်တယ်လို့ဒီခေတ်ဒီဘာညာတွေကတော့ရိုးစာကြံနဲ့အတူတူပဲနည်းနည်းလေးသွားတာပဲရှိတယ်ဟုတ်ပြီလားအဲတော့ဒီနေ့စနေပတ်သက်ပြီးတော့ပြန်ဆောင်ယူပို့မှာရိုးစာကြံပါဠိတူပါဠိနော်ဒီပါဠိရဲ့ပြည့်ရဲ့ဘုံတွေဖွင့်ဆိုတဲ့အခါလဲဒီခါလေးတော့စကားသားလို့စဉ်းစားရဟာတို့သူချင်းစဉ်းစားရင်ဘာမှမပေါ်ဘူးလို့ခါလဲဖတ်ထားတဲ့ပါဠိတွေပါဠိဘောရတာကအများကြီးရှိတယ်လေ့ကျင့်မရှိတော့ခေါင်းထဲမှာပေါ်လာအဲတော့လေ့ကျင့်တဲ့သူကကိုဖတ်ထားဘူးလေကြည့်တာပြမထားဘူးဆိုမပေါ်ဘူးဟောဒီရောမှာပြည့်ရဖို့ရှာတယ်တတ်မပေါ်ဘူးအတုခံဆိုလဲပြည့်ရဖို့လဲဆိုတော့ကိုခေါင်းကိုပေါ်နှိုးဆောင်ထားလို့အဲတော့ကိုကနည်းနည်းလေးပါဠိကိုပါဠိတူပါဠိလေ့ကျင့်နေတယ်ဆိုရင်အများကြီးနှိုးဆောင်ရဘူးဆိုတာအများကြီးလေ့ကျင့်နေကိုလိုအပ်တယ်အဲ့လိုလေ့ကျင့်နေနှိုးဆောင်တော့တော့တတ်ထွက်တာပေါ့ပါဠိလိုကြတော့အဲ့လိုလေ့ကျင့်မရှိလို့ပြည့်မရှိလို့ခက်တဲ့ခြင်းကလေ့ကျင့်ရှိသွားရင်ပါလို့အဲ့မခက်ခဲမဟုတ်ညီမလိုနဲ့ပြေးထတော့ပို့ပြီးတော့ကိုယ်ကသဘောပေါက်ထားရင်ခက်သေးတယ်ညလွယ်သေးတယ်ပြောပါလို့နဲ့ပြေးရမှာဥပမာကွာကဒီစတိညီမလိုဆိုရင်ဒီစတိတွားကြီးလို့ပြရနော်အဲ့လိုဒီတစ်ချာရမှာတွားကြီးဆိုတာနဲ့ပြေးပြေးပြေးရမှာလားကိုပါဠိဘောရသီးတယ်ယူဆိုတာဒီစတိညာပြေးရင်ကြောင်းပြလိုက်တီးယူဘက်ကိုတီးယူနေကြောင်းလိုက်ကိုကပါဠိနဲ့ပြေးရဆိုလွယ်လွယ်လေးပဲဘုရားနဲ့ကြောက်ထားလိုက်ဘေးကပါဠိဘောရပါဠိတူပါဠိဘောရပြန်လာတယ်ပုံပြီးတော့လွယ်တဲ့အချက်တွေအများကြီးရှိတယ်။အဲမှာပုစကားကနေကြစ်ပြီးတော့နေလာပြီဆိုတော့တိတိကျကျကြီးရတော့ပေါ့။ပုစကားမှန်ကတော့ဘာလို့ဘာမှစဉ်းစားကြရဘူးလက်အထူးရှိတယ်။ဒါမှမေးတဲ့ဟာမျိုးဘုဘက်ကိုချိန်သွားလိုက်။တခါတလေပြတ်ပြီးတော့ချိန်သွားလို့ရတယ်။ပါဠိလူပါဠိကပိုးလွယ်တယ်။အဲ့ဒီဟာတွေကိုကြတော့တိတိကျထည့်နေပါလိမ့်ကြီးတယ်။နော်။အဲဒါတော့ဘုနေပေးတဲ့ခါလဲလိုလာပဲလို့ခေါ်တော့ဖိတ်သက်ဆိုလဲအနေပေးမြန်မာလိုနေပေးလဲတိတိကျတယ်။အဲကိုတို့ဒါအောင်ပထမဆုံးပြည်နာသမီးနဲ့ဘုရောဘောကသာဝတိလူတွေကြောင်းနေတာဗိဒနာအာရမီမြန်မာလိုနေပေးရတော့ရတယ်ဒါလူတိုင်းရတယ်ပြည်နာသမီးနဲ့ထိုခါနာဘုရားဘုန်းတော်ကြီးတော်မူသောဘုရောမြတ်စွာဘုရားသည်သာဝတိသာဝတိမျိုးနာပြီးမှနာတာဗိဒနာနာရုသတိအာရမီနှလုံးပေါ်စိတ်ောက်ဝင်စိတ်ကိုအကြောင်းတော်နာတွေ့ရပြီပါလေဒီတော့မူပြီးတယ်အဲ့ဒါဟိုပါဠိဒီမြန်မာနော်အနေပေးတယ်လို့ခေါ်တယ်ပါဠိနဲ့မြန်မာပါဠိတစ်ချက်မြန်မာတစ်ချက်ဟိုပါဠိဘာသာကိုဖြေမယ်ပါဠိလိုဖြေမယ်ဆိုတာအရင်ဆုံးတော့လို့ကိုယ့်အကူစိတ်ထဲကမြန်မာလိုဘာလို့ကြည့်ရမှာလဲလက်ပေးကြည့်ရဟုတ်တယ်မလားလက်ပေးကြည့်ဖြောင်းနေဆိုမှပါဠိတူပါဠိကြည့်ရပါဠိလိုပါဠိနဲ့ထပ်ဖွင့်အောက်ကနေပြီးတော့ခေါင်းစဉ်လေးတက်လိုက်နော်ပါဌာနုတ္တာပြီးပါဌာနလို့ယောဂနာပြီးပြောလို့ရပါတယ်ပါဌာနုတ္တာရေယောဇနာပါဌာနုတ္တာရေဆိုတီးပြီးသားတော့ကပတ်လျှောက်ထိပ်ပဲလက်ပေးရနော်ပါဌာနုတ္တရီယောဇနာဣနသမယေနဣနသမယေနဆိုတာကမူရင်းပါဠိအဲ့ဒီမူရင်းပါဠိကိုဖွင့်မှာဖြစ်တဲ့အခါသူ့ရဲ့နောက်ကနေပြီးတော့တက်ခံလို့နော်တက်ခံလိုက်ပြီးတော့မှယူရင်းပါဣနသမယေနဣနသမယေနလို့အမည်ပေးလိုက်တဲ့အကြောင်း
အဲ့ဒါကိုပါဠိစီလိုက်တက်သမိန်သမိန်ဘက်ကိုချိန်သွားတာဘူဘက်နဲ့ကိုချိန်သွားတာတေနသမိန်နာတက်သမိန်သမိန်ကိုထပ်ပြီးချိန်နေတဲ့ရာသီရဲ့တက်သမိန်ကာလီမရဘူးလားရတယ်အဲ့တော့ဒါရီကဘာမှအထုခတ်တာမဟုတ်ဘူးကိုတွင်ရတဲ့ကနေဆက်လိုက်တာတေနသမိန်ဒါလည်းဆိုတော့ဟိဗေရန်ပြေးမှာဆိုတော့ဘုံတော်ကိုမပြေးသေးတော့ဘုကဝါကိုယူပြီးဟောနော်ဘုံတော်ကြည့်တော်မူတော့ဘုံတော်6ပါးနဲ့ပြည့်စုံတော်မူတော့ဟုတ်တယ်ခလားအဲ့ဒါကိုနော်ဘုရားကိုကြားလိုက်မယ်စာဟီဝေဂေဟီသမနာကတော့အဲ့စာဟီဝေဂေဟီသမနာကတော့စာဟီ6ပါးကုန်တော့ဝေဂေဟီတော့ပြီးရင်ဘုံထိချရမယ်နော်နောက်တစ်ခုပြီးပြီးရင်ဘုံထိချရမယ်ငွေရင်ပတ်နဲ့ဖွင့်တဲ့အနက်ပေးတဲ့ပါဠိနဲ့ကြားထဲမှာပါချရမှာလေတက်ချရမယ်အဲ့ဒါပုံစံတော့ဘယ်လိုပါဠိလူပါဠိဆိုတော့ဒီမှာလို့နေပြီးတော့မသိတာဘူးလေထင်ရှားတယ်ဒီနာသမီးနဲ့ထူခါနိုင်ဘူးဘာမှအထူးမေးလေရအဲ့တော့အဲ့လိုမျိုးရေးဖို့ရင်းနေရအောင်လို့ပါတယ်ဒီနာသမီးနာတက်တက်သမီးကာလီပြီးတော့ပုံတိနောက်ဟွာပြီးတော့ပါလေတက်ပြီးတော့မှစိုင်းပကေဟီသမဏံကတော့ပုံတိအဲ့ဒီလိုပြန်တော့ရတယ်နော်ဘဂဝါစိုင်းပကေဟီသမဏံကတော့ပုံတိပြီးတော့မှဟောဖွင့်လာရတယ်နော်နောက်ပုံတော့တထာကတော့ထီယံသာဝတိယံတက်သောတိယံသောတိမြို့၌သောတိနာမကေနဂရေသောတိနာမကေသောတိမြာသောနဂရေမြို့၌တိယံသောတိနာမကေနဂရေအနာထာဘိနိကတအနာထာဘိနိကတအနာထာဘိနိကတနော်အမဟာသတိရောနော်ဧဝနာမကတသောဂုံမှုရှိသောနမဟာသတိနောတိရှိသည်နမကတမဟာသတိနောအာရမီအာရမီဘယ်လိုကြောင်းရင်တော့ကြော်လေအာရမီနှလုံးမျိုးမတော်ဘုလိုရသူ့အလွယ်ဖွင့်တာနော်အာရမီအာဝတ္တိဇေဒဝနီဇေဒဝနာဇေဒကုမာရတာဥယာမီဖွင့်လိုက်ပေါ့နော်ဇေဒဝနီနော်ဇေဒကုမာရတာဥယာမီဇေဒမင်းသားဤဥယင်၌မတော်နာဥယာမီလို့ပေါင်းခွန်လိုက်ရတယ်ဇေဒဝင်နာမတရားလို့ဇေဒကုမာရတာဥယာမီတုံးနဲ့ခွန်လိုက်ရတယ်ဇေဒကုမာရတာဝနေမြောင်လားဇလုံးဖယ်ရှားလိုက်ရတာနော်အောက်ဆုံးကဘာမှမစဉ်းစားနိုင်လို့ရေးမယ်ဆိုရင်လည်းဇေဒဝနေဇေဒဝနာတမိန်လို့ရေးလိုက်ရင်လည်းမှန်တာပါပဲဝိပတ်တခုပြည့်ရလောက်လိုက်ရင်ဆိုအနေပြည့်ဖြစ်သွားတာပဲဟုတ်တယ်မလားပြည့်ရဖြစ်သွားတာအကြောင်းအောင်လို့ဝနာလေးကိုလူရိုးတော့မဟုတ်ဘူးဥယင်တော့အကြဆိုတာလဲနောက်ကုမာရမင်းသားမှန်ပြီအောင်ဇေဒတောင်းနဲ့ဇေဒဝနဆိုတာဟုတ်ရမလားဇေဒကုမာရတာသူ့ရံလေးသူ့ရတဲ့တိနော်သူ့ရတဲ့တိကိုမှမောင်တို့ကဝတ္တတိကိုပြည့်ရမရှာနိုင်ဘူးဆိုရင်ကတားဟောဖို့ဒီမှာဆိုရင်အချောက်ဘက်ကဆယ်နှလုံးလုံးသက်လို့မရဘူးလားဒါလည်းအချောက်လုံးကိုနောက်ချောက်မှချိန်ထားလိုက်တိဆိုရင်မနဲ့ချိန်လိုက်မှာလေတော်နေနေလေးလူလေးကြာလို့နေတယ်လို့ဟောဦးရတဲ့တိဆိုပါလေဝတ္တတိဆိုလို့လိုက်ဘယ်လို့ချိန်လဲမရဘူးလားနော်ရှစ်ချောက်လုံးကိုနောက်ချောက်လုံးနဲ့ကြောက်ရအောင်ဦးရတဲ့တိကိုဝတ္တတိကြောင်းလိုက်နော်အဲ့ဒါတရားပါထန်တော့လားနော်အလွယ်ပေးထားတာနော်ဘယ်နောက်လာဒီကိုကြည့်လိုက်နော်ဒေနာသမေနာဒေနာသမေနာသတ္တမေသမယေသောတိယံသောတိနာမကေနဂရေအနာရမေအာဝတ္တေဒေတာဝနေဇေတာကုမာရတာအုံယာဥယာနေမအတိပေတွေလည်းထင်ရှားအောင်သိပြုမစဉ်းစားဘူးဘာမှဒေနာသမေနာဒုက္ခနဲ့ဘဝဘုန်းတော်ကြီးတော်ဟောတော်ဘုရားမြတ်စွာဘုရားသည်ဒီလို၌ရာဘိနိကနာရဝေသတိဤအာရမေကြောင့်မှတ်ဒေနာသမေနာသတ္တမေသမေသဂဝါစာယိသကေသမနာကတောဘုဒ္ဓောသထာကတောသာဝတိယံသာဝတိနာမကေသတ္တကေအာရဟဗိနိကတာဧဝနာမကတာမာသိတိဟောအာရမေအာဝတ္တေဇေတာဝနေဇေတာကုမာရတာကုယာမေဝိဟရတိဝတ္တေဟုတ်ပြီတဲ့နော်ပါဠိကိုပါဠိလိုနော်ဖွင့်ဆိုတာကိုဒါဒီလိုပါဠိလိုနဲ့ပေးခိုင်းမှုခိုင်းတဲ့အခါမှာပေါ့အခြေခံလေ့လာတာကိုဥစ္စာချက်တိုင်းမှာဒီနံပါတ်6မှာအဘောတောင်းနာနာမှာသုံးတဲ့အထတောင်းနာနာ၈ခုအဲ့ဒါလေးတွေနဲ့တည်ထားလိုက်။အထာကောင်နနာကိုကုပေါ်ပေါ်တန်လေးပါထဲမှာဆိုတော့အဲ့ဒါတွေပါတော့။အဲ့ဒါလေးတွေကိုတည်ထားအဲ့ဖွင့်တဲ့အတိုင်းနဲ့ဟုတ်ပြီလား။အထာကောင်နနာမှာဖွင့်ဆိုတဲ့အတိုင်းလေးတွေနဲ့ကပ်ပြီးတော့မှတ်ရတယ်။ဒါတနည်းပြန်ပြောမယ်ဆိုရင်တော့အဲ့ဒီသောသောရှိခုပဲပြန်ပြောမယ်ဆိုတော့မူရင်းရှိတာက
ီပဲလာလာเนาะပိဋကတော်မှာရှိတဲ့ဟာတွေကိုပေါင်းလိုက်ရင်ဒါပဲလာမှာဒီပုဒ်တွေပဲလာအဲ့ဒီပုဒ်တွေကိုတို့ကဖွင့်ဆိုတဲ့အခါမှာเนาะသူ့ရဲ့ပေါင်းစည်းထားမှုကိုသိထားရမယ်အချက်ပုဒ်ဆိုရင်ဓာတ်နဲ့เนาะဝိဘက်ပေါင်းထားတယ်ဟောအဲ့ဒီဓာတ်ဥပ္ပယ်ပေါင်းထားတာကိုเนาะဝိဘက်ဆိုရင်လည်းဝိဘက်ရဲ့ပရိယေတလုံးနဲ့ဆွဲလို့ရတယ်ဓာတ်ဆိုရင်လည်းဓာတ်ရဲ့ပရိယေနဲ့ဆွဲလို့မရဘူးလားဆွဲလို့ရတယ်เนาะအဲ့ဒီလိုမူရင်းကလည်းလည်းသွားလို့ရတယ်လို့အနက်နဲ့လည်းသွားပြီးတော့လည်းလို့ရဘူးဘယ်ရဲ့အနက်နော်ဓာတ်ရဲ့အနက်အဲ့ဒီလိုနော်အချက်ပုံတစ်ပုံမှာကိုပဲအခြေခံနေတဲ့၄ခုကြောင်းလို့ရခိစတိနော်သွားတယ်နော်ခိစတိသွားတယ်ဆိုတော့သူကပြည့်ရဲ့ဖွင့်နေတယ်ဆိုရင်အချက်ဥပ္ပယ်နဲ့ဖွင့်နေတယ်ဆိုရင်သွားတော့ပြောတဲ့အတိုင်းဒါပစ္စုပန်နဲ့ဖြစ်နေပေါ်ချောင်းလုံးကိုအောက်ချောင်းလုံးနဲ့ချိန်လာအောင်ပဲခိစတိကိုပါလေခိစတိကားပါတော့ကိုချိန်လာဟုတ်တယ်ခင်ဗျာအဝိဘကိုချိန်လာတက်ကိုချင်းကျင်လိုက်ဒီတိုင်းပဲကိစ္စတိကမှုတက်အောင်ကမှုတက်ကသွားတယ်ဆိုရင်ကျန်တဲ့သွားတဲ့ခါလေးနော်ရှားတိဟုတ်တယ်မလားရှားပါတော့မျိုးနဲ့ချင်းလို့မရဘူးလားဒါအဲတချို့တက်တွေကြတော့အဲ့လိုလိုတက်နဲ့နဲ့တွေမကပဲနဲ့သူ့ရဲ့ပြည့်ရဲ့ပုံစံနဲ့ချင်းလို့ရတယ်ကိစ္စတိတိနဲ့ပြည့်ရဲ့ပုံစံနဲ့ချင်းလို့မရဘူးလားရတယ်အဲကြောင့်နေပင်းဤပါဠိနေပင်းဤကကိုကအချိန်ခံလေးသိတာပိုးလွယ်တယ်ဆိုတာပြောတယ်နော်အဝိဘဆိုလည်းဝိဘရဲ့အနေတွေပါလေတချို့ကလည်းလို့ကြောင်းခဲ့နေတဲ့ဟာမျိုးဆိုရင်လည်းဘဝရဲ့နေနေချိန်ပါလေမရဘူးလားရတယ်သူ့မူရဲ့ဘာလေးရှိတယ်လဲဘာလေးချိန်လို့ရမလဲစဉ်းစားအောင်ဒီဘက်ဘုတ်လိုဥပဒါရဘုတ်လိုကြတော့သူ့ကြတော့နော်သူကဒက်ဗစီခွဲထားတဲ့ပုတ်တွေမဟုတ်ဘူးဒက်ဗစီပေါင်းထားတဲ့ပုတ်တွေမဟုတ်ဘူးသူကပုတ်တစ်ခုကနေအနက်တစ်ခုကိုဟောနေတယ်လို့ပြောတာဖြစ်တယ်လို့ဆိုတော့သူတို့ကြတော့အနက်နဲ့ပြည့်ရဖွင့်ရမယ်နော်ဒီအခါမှာဟောပါဏနော်ပါဏကိုသူကပြည့်ရသွားရှာလို့မရဘူးဒက်ဗစီခွဲပြီးတော့တပုတ်ခွဲလို့လည်းမရဘူးဘယ်လည်းသွားပြီးဖွင့်တယ်ရှိသလားရှိရှိဒါကြောင့်အဲ့လိုဒီနိဗ္ဗာန်ပုဥပဒါရပုတွေကျတော့အနက်တွေကိုလိုက်ပြီးတော့ဖွင့်ပါဏာဒီညာကနော်အခုလိုဘာကိုဆိုမှာလားဘုရားကိုဆိုမှာဆိုရင်ပါဏာပက္ခန္တံဝက္ခာမိဟုတ်တယ်မလားထဲတာကဖြီးပါဏာဝိထာရိမိဒါမျိုးသူ့ရဲ့အနက်နဲ့ဘာလို့ရမှာလဲဖွင့်ရမှာဆိုတော့နော်အနက်ပေးတဲ့အခါထာရဏိတိကလေးပြောနေတာပေါ့ဗျာအနက်ပေးတဲ့အခါကိုပြောတာနော်အဲ့ဒီလိုဒီဥပဒါရပုဆိုရင်လည်းဒါဒီမဟုတ်ပါသူဒီစံသူဒီကနဂရဆိုနဂရပမိပန်အဲ့ဒီလိုသူ့ရဲ့အနက်တွေကိုဘာလို့မှာလဲဖွင့်ရမှာဘာလို့လဲဆိုတော့သူ့မှာဓာတ်ပစ္စည်းမရှိတဲ့အတွက်ကြောင့်ဓာတ်တို့ဓာတ်နဲ့ပစ္စည်းတို့ပစ္စည်းရဲ့ပေါင်းတစ်ခုတည်းမှာဆိုတော့အနက်ကိုသူ့လိုချင်တဲ့အနက်ကိုခေါ်နေတယ်အဲ့ဒါသူ့လိုချင်တဲ့အနက်ကိုသူကခါရဲပြီးပါဏပက္ခန္ဒရာဝတ်ခါပြီးဝါဆိုတော့ဝါအပရောနေရောဘုဒ္ဓေကြတော့အနက်နဲ့ဥပဒရာဘုဒ္ဓေကြတော့အနက်နဲ့တော့ဘာလို့မှာလဲဖွင့်ဆိုဓာတ်ရဲ့ဟာလေးပါနေသူ့ရွေးချယ်လို့မရနတ်ဘုဆိုရင်တော့အများကြီးရွေးချယ်လို့ရနဘုဆိုရင်ရဲ့အနေနဲ့လည်းရွေးချယ်လို့ရတယ်ဝိဘက်အနေနဲ့လည်းရွေးချယ်လို့ရဘူးလားရတယ်ဟောပုရိသေနာပုရိသေနာရွေးချယ်လို့ရတယ်နော်ဘိက္ခုယဟန်တို့ဒီအားလို့တွေ့နေတယ်ဥမာပရိယေဘုံမရှာနိုင်ဘူးဆိုရင်ပဲဝိဘက်ကိုနော်ကာရီချင်းနိုင်ရင်ချင်းနိုင်ရဘိက္ခုတဆိုရင်နောက်ပါလို့လုပ်လို့ရတယ်လေဘိက္ခုဘောဘိက္ခုယဟန်တို့ဒီဆိုရင်ဘိက္ခုဘောယဟန်တို့ဟုတ်တယ်မလားအဲ့ဒီလိုသူကလွယ်လွယ်လေးဝိဘက်နဲ့တန်းပြီးတော့ချင်းပါရင်လည်းရှာတယ်ဒီရှိကပုပ်ကူကချိန်နိုင်ရင်တော့ဘုကောင်ကဘိက္ခုကိုပါဠိတော်မှာတွေ့နေတာလေအာစသည်ဖြင့်ပါဠိတော်မှာထင်ရှားတဲ့ပြည့်ရည်နဲ့ချိန်လို့ရအပိဓာန်ကြီးကိုကရနေမှာချိန်နိုင်မှာမဟုတ်ဘူးပြည့်ရည်ဒီပါဠိဘာသာရေးတဲ့ညာရင်အပိဓာန်ရမှာပြည့်ရည်ရမှာဆိုတာကသိဒီဟာလေးတော့ပြည့်ရည်မဖြစ်နေလို့လားတော့ရှိတယ်ပေါ့နော်အဲ့ဒါမျိုးကတော့ရှားတယ်ကတ်ပြီးတော့ချိန်သွားလို့ရတယ်ဘယ်လိုနည်းနဲ့ပဲဖြစ်ဖြစ်ကတ်ပြီးတော့ချိန်သွားလို့ရဘူးဘယ်နဲ့ကတ်ချိန်သွားမလားသို့မဟုတ်အဓိပ္ပာယ်ငယ်လေးနဲ့ကတ်ချိန်သွားမလားအဲ့လိုတက်ချိန်သွားလို့ပဲသူကအဲကြောင့်ပါဠိကိုပါဠိပြန်ရေးတဲ့ခါမှာမလို့ပြန်မရလို့ဆိုနေတွေပါလေဆိုရင်လည်းနံပုတ်ထဲမှာရှိမှတိတ်တာလို့ထက်တာလို့နံမေကျတော့ပြည့်ရတော့ဆိုလို့မရဘူးနံမေကနံမေပဲလေဟုတ်တယ်မဟုတ်ပါဘူးတော့ပြည့်ရလို့ဘယ်လိုရှိတဲ့နံမေတွေတော့ရတာပေါ့ဥပမာအရှင်ပါဠိပုတ်တော့ပါဠိပုတ်တော့ဆိုရင်အဲ့ဒါမျိုးရှိတာမျိုးကတော့ဖွင့်လို့ရတယ်မိကြတော့တာမျိုးတော့အောင်ဖွင့်တော့ပါဠိပုတ်တော့ဥပဒေတော့လူဝနံမေတွေတော့ဖွင့်လို့ဆင်ပြရအောင်ဟုတ်ပြီเนาะအဲ့ဒီလိုမပြေတဲ့ပြည့်ရဲ့ပုံတွေလည်းမသုံးရဘူး။သူ့အနည်းအားဆုံးအစဉ်ပြေတဲ့ပြည့်ရဲ့ပုံတွေတော့နော်။အဲဒီလိုပြည့်ရဲ့ရှာမရဘူးဆိုရင်ရှေ့ကနေပြီးတော့နာမည်တွေပဲခံ။ဥပမာဒီပါဠိမှာတစ်ခါဒီကနေအဟံလို့ဟာမျိုးအဟံကျွန်ုပ်ဒီအားလို့ဆိုရင်အဟံငါဒီကျွန်ုပ်ဒီကျွန်တော်ဒီကျမဒီပြည့်ရဲ့ပုံမှာသာကလည်းအမှားကြီးလည်းမရှိနိုင်ဘူး။တမန်ပေးမိတာအဟံကကြည့်တာဟုတ်တယ်ခန္ဓာလုံးမရှိတာ။အဲ့ကြတော့အဟံကိုဘယ်လိုခံလဲနော်။အဟံကိုပြောတဲ့ပုဂ္ဂိုလ်ရှိရနေတယ်နာမည်ခံလိုက်အောင်နော်အဲဘုရားဟောတဲ့နာမည်ဆိုဗုဒ္ဓဘုရားအဟံဘုရားဖြစ်ဖြစ်တော့ငါပြီးဒါမျိုးရှိရတော့သူပါဠိဘောရာပြန်လာပြီးဟာတွေ့ကြုံနေလို့ကဘာမှမလုပ်ပေါက်လို့ပဲဒါဉာဏ်နဲ့နိုင်ကြည့်လို့ပြောရတယ်
မှာအာချက်ပုတ်တွေဆိုရင်ဟောဝိဘက်ရဲ့ထဲပုတ်တွေမှာဆိုရင်တော့သူပြောခဲ့တဲ့အတိုင်းနဲ့ရတော့မျိုးစုံပွဲတော်ပေါ့ပထမဆုံးနံပုတ်တိုင်းနံပုတ်တိုင်းဝိဘက်တွေကိုချိန်လို့ရမှာလားကာပြီးချိန်လို့ရမှာလားဘေကူဘေကောတပုံတွေကိုပဲဘာမှမသိဘူးဆိုရင်မကြသမိုင်းဥပဲပဲပွားလို့ဒေတာဝနာသမိုင်းလို့မရဘူးလားရတယ်အဲ့ဒီလိုဘယ်ဆုံးကဝိဘက်ကိုချိန်လို့ရတယ်အဲနောက်ပြီးတော့မှအနယ်လေးတွေချိန်ရှားခြင်းနဲ့ဆိုရင်အဲ့ဒီပေါင်းထားတဲ့ပုံစံရှိတယ်ပေးဖို့ဆိုရင် deficit ပေါင်းထားတယ်ဆိုရင်ဒီဘုတ်ဆိုရင်လည်းဗန္ဒိဆန်ဆိုရင်နော်ဗန္ဒိတာပါဘောမှတ်ဖို့ဆိုရင်လည်းတွဲထားတဲ့သမတ်ပုတ်တွေကိုခွဲချလိုက်မယ်ဘာသာပုတ်တော့ဆိုရင်ညောပုတ်တော့ညောမာဂရတပုတ်တော့နပေးနီးနေတော့ဘာမှထူခက်ခဲတာရှိသလားအပေးနီးထက်တော်ဘူးပဲလေမြေကွာတိကတော့ပါရှိလို့လေအလေးချင်းရှိဖို့အလေးချင်းရှိတာပြီးဆိုရင်နောက်တစ်ခါလေးဒီပါဠိဝေါ်ရတဲ့နပေးတဲ့ခါမှာစဉ်းစားအစီသတိထားဖို့လိုတာဥစဉ်တစ်ဖက်လေးတွေသတိထားပြီးတော့ပေးဖို့အခုဒီကနေ့ဒီလက်ခံရဲ့မိဗျာပါဠိပါဒုပြန်มาလဲအဲ့ဒါလေးပါတယ်ဒီနဲ့ဖတ်တာပေါ့နော်ဟောဒီဘုန်းကြီးဦးဇေကနှစ်ဥပ္ပိုင်ရောလို့55ကအဲ့ဒီလိုရှိရနော်အခုနပင်းကြီးဟိုခြေခံနေနဲ့ဖွင့်ဆိုပြီးဟိုကျန်းစင်းပြောတယ်အချက်ပုတ်ဆိုရင်ဘယ်လိုဖွင့်ရလဲပေါ့ကောထပ်ပြီးတော့ဖတ်ကြည့်လိုက်ပေါ့နော်အဲ့ဒါလိုဖွင့်ပြီးပြီဆိုရင်သူ့ပေးတဲ့ဒီစနစ်တွေထပ်ပြီးတော့စဉ်းစားဖို့လိုဘူးဒီမှာတော့ဘုဒ္ဓနာသမီးနဲ့ဘုလိုဘောကဟိုစတုစပြီးတော့ပေးလိုက်တယ်ပါတယ်လေပါဌာနုသာရီနဲ့ပေးပြီးသတ္ထံဝဇ္ဇသတ္ထံဆိုဝဇ္ဇတာအထံဝဇ္ဇတာဒီပုဒ်ကထပ်ပြီးတော့မေးတယ်ကွာเนาะအာနိယမဝဇ္ဇံပက္ခိပိတ္တဝါရောစေတိအာနဝဇ္ဇံအာနိယမဝဇ္ဇကိုเนาะပက္ခိပိတ္တဝါလေထည့်ပြီးတော့ရောစေတိနဲ့ရောစနာပါဣနသမေနဘုရောဘောကသာဝတိဟိုရီဒီဇိတောင်းနေတဲ့ဗုဒ္ဓကအာရမေဣနသမေနစနေပါလေအတွက်ကြောင့်ရှဆိုလဲပါလေအာနိယမအာနိယမဒီဘယ်နဲ့ပြိမယ်ဘယ်လိုနဲ့ပြိမအာနိယမကဘယ်လိုလဲเนาะခန္ဓာမြတ်စွာဘုရားတောင်းထင်မှာတကယ်လုံးနေသူခန္ဓာတကယ်လုံးနေဘယ်အခါမှာတကယ်လုံးတာလဲသိခါဖို့ဖြစ်စင်မှာကြည့်လိုက်တော့နော်ဒီခတ်ထကဆိုတဲ့ပါဠိမင်းသားယဟန်တော်ကပါလေတိတ်ထိနေတာတွေတန်းနေတာနော်အဲ့ဒီအချိန်မှာမြတ်စွာဘုရားတောင်းထင်မှာတကယ်လုံးနေဒါကြောင့်အောက်မှာလာတဲ့ဝကြကိုအနိမပြန်ခံရှင်သမီးရင်နာအာယတမဟတ်ထဘောစัจကြဘုံတော်နော်တိတ်ထိရင်ကြီးသက်တိန်ဝါရခက်ပြီးချက်နေတယ်ဆိုရင်တော့နော်ပြိသာနေကြောဝါသာနာကြီးတို့ကလည်းတော့ပါမလို့လားဘာပါသူကတော့အခြေချုပ်အနေနဲ့ထက်လိုက်လို့ဆိုရင်ရှားပဲနော်နော်ဒါကြောင့်အာနိမဝဇ္ဇံပတိပိတ္တဝါဆိုတာလေနော်ဒီအာနိမဝဇ္ဇအာနိမဝဇ္ဇိပိတ္တဝါအထာရောက်တယ်နော်ပါဠိပါဠိကုနီးမှာတို့ဟိုရိုးရိုးမြန်မာနဲ့ပင်းကြီးနဲ့ပေါ်တော့တာထဲ့ဘက်မှန်တဲ့ညကိုပါဠိသူပါဠိပေါ့ထဲ့ဘက်ပါဠိတွေကိုထက်ပြီးတော့ဖွင့်ကြရမလို့အနေပိတ္တမလို့နော်ပါဠိပါဠိနီးမှာအားထူးပါမယ်ထဲ့ဘက်တွေမှန်တယ်ညဘောကြပဲထဲ့တယ်ပုတ်ပဲထဲ့တယ်ဟိုထဲ့ဘက်မှန်တယ်ညကိုဘာလို့ဆံမလို့လဲအနှက်ပေးကြမလို့ပါဠိလိုပါလို့ဖွင့်ကြလို့လားမလို့ဒါကြောင့်ဤမှာဝကြပက္ခိပိတ္တဝါဆိုတာအနိမဝကြကိုဒီကဲမဲ့ထဲ့တာဂျိနသမီးရင်နာအာသမသကြပုံတော့ဟောရင်အာသမထထဘောသကြပုံတော့အခိတော့ဟောပြီးနော်ဂျိနကအလားလေးကိုတချောင်းလုံးပြီးတော့ထည့်ခြင်းအောင်ဝန်တော်ကမဲ့ထလာဤတန်းပါလေ။အဲနဲ့ဟာကိုတချောင်းတည်တန်းထားပြီးတော့မှအောက်ကဟာကိုလက်ပေးတည်တန်း။အာရတမဖက်ထဘောတကြပုံတော့ဝါရခေတော်ဟုတ်ပြီ။နော်။ထက်ပတ်ဒီမှန်သမျှဟာထက်ပြီးတော့အနောက်ခွင့်ရလို့သလား။လုံးဘူးနော်။ထက်ပတ်ပဲထဲခိုင်းထဲခိုင်းဥပမာပဲ။ဒီရပဲထဲခိုင်းထဲခိုင်းအနည်းမှပဲထဲခိုင်းထဲခိုင်း။ထက်ပတ်ဝကြနေတာဘာလို့ဆံမလို့လဲ။လက်ပေးစားမလို့ရေနသမင်းနဲ့ဟောအာတကြပုံတော့တကြနာပုံတော့ဖက်ထဘောနော်ဖတ်လို့ဆံလို့သလားလို့ဘူးဆိုတာကိုမြင်ရမှတ်တာပါနော်ဒီနေ့ပြီးတဲ့အခါမှာတော့မထည့်ရဘူးလားထည့်ရတယ်ရေနာသမီးနဲ့ချင်းခါနိုင်နော်အာသမာဟာတဘောတန်ကြဘူးတန်ကြဘူးတော့ဘာကြီးနေလဲတော့နော်ဝါရဒုတိတိယနဲ့တော့ဝါရဒုတိချာဒီပါဠိမှာကြတော့ထဲ့ပတ်ဒီမှာနည်းကဘာလို့ဆံမလို့လဲရပြီလားထဲ့ခံတဲ့သတိကံစတုပဒံဒီကကတာဟုတ်ကာမပဒံဒီကကံဟုတ်အာကရိယာထဲ့ခံတဲ့သတိကံကရိယာပဒံဟုတ်ပြီလားဟောသာကတော့နော်ဘာညာဘာညာနဲ့ပါရုံနဲ့ပါရုံကြာကြာပြီးတော့ဒီကိလို့ဒီကွာအနိမဝဇ္ဇသမေနာအာယတမအတကောတကြဘုံတော်ဝါရခိတ်တော်ဟောဒီသေနာသမေနာတတမိန်သမယေဘဂဝါသာယိပကိသမနာကတော်ဘုံတော်ဒရာကတော်သဝတိယံသဝတိနာမကိနဂရေအနာရမိတိကတာဧဝနာမကတာမဟာတိတိနောအာရမေအဝဒတိဒေဒဝနေဒေဒကုမာရတဝေမေသုယရတိဝတတိယအယံအယံအာနိယမဝဇ္ဇံပကိပိတဝါသ
ပါဠိတော်ကဒီအထာရောကနာဟောဒီကပါဠိတော်ရည်ပဲအနိမဝကြံပဲခိဗေတဝါကိုထောက်ပြီးတော့အရှင်အမြတ်ထားတာသောသောနောဟာဣဒံအနိမဝကြံဆိုတာဘာဝတိထားလဲဣဒံဆိုတာကဝကြံဝကြံကပါထက်တာလဲအနိမဝကြံထက်သူပါဠိတော်ကဒီရိုးစားကြတဲ့မှာလေးတာမင်းနေတာဟုတ်ပါဠိတော်ကဒီမှာထဲတော့ပို့ပြီးတော့ရိုးစားကြတဲ့ပူလာတာကပါဠိလဲဆိုတော့ဥပမာဥပမာမရှိတဲ့နေရာလေးလဲဥပမာထည့်ခိုင်းတယ်ခိဗတ်ခိဗုတ်မရှိတဲ
ော့နဲ့ပြီးခိုင်းတယ်เนาะအဲ့ဒီလိုရှိတယ်เนาะဥမာတွေနတ်သားစင်ခိုင်းလို့ဥမာကတ္တုပမာကံဥပမာဆိုပြီးတော့ကတ္တာကိုကြည့်တာကံကိုကြည့်တာဝါကြတဲ့ခုမှာကတ္တာဟောကရိယာဆိုအဓိကကတ္တာကိုကြည့်တာကံဟောကရိယာဆိုပါလေအဓိကကံကိုကြည့်တာเนาะလောလောပြန်ပြောမယ်ဆိုရင်တော့တစ်ပုံလုံးတစ်ဝါကြလုံးကိုကြည့်ပြီးတော့ထားလဲရတာပါနော်ကတ္တဟောကရိယာဆိုကတ္တဟောဘာနာဆိုသူ့ကိုကြည့်စင်လာတယ်ခေါ်နော်ကံဟောကရိယာဆိုပါလေကံဗရာနာအကောင်ကြည့်စင်လာတယ်မောလဝီဒီကုတီဝကျကိနသမေတဘုရောဘောသာဝတိဝေဒီဇနောင်းနာရာမိဒလာအာရမေအဲ့ဒီဝကျကိုနော်ပြီးတော့နော်ဥမာလင်္ကာရနေရောပေါ့ဘောင်းတဲ့တက်ချင်နော်ဥပမာဆိုတာကနော်ကိုထုတ်တဲ့ဥပမာစကားရဲ့နဲ့အောက်မှာရှိတဲ့ဥပမေယပေါ့တော့ဥမာတန်ဆာဆင်ပြီးတော့လည်းမေးပါလို့မေးလိုက်တဲ့ကသူ့မူရင်းရှုမှာလည်းဥပမေယဟာတစိတ်တေသငါတော်တော်များများတူပါမယ်စိတ်တေသတူပါပဲတော်တော်များများတူပါမယ်တူညီမှုကိုဘာလို့လဲထုတ်ပြတာဟုတ်ပြီလားနော်ယေစွာဘုရားပြီးရဲရင်နဲ့ဟောရဲရင်နဲ့ဘသူကဲဆိုရဲရင်ကလည်းရှင်သေးကိနဲ့အကုန်လုံးတူတာမဟုတ်ဘူးဒါလည်းရဲရင်ချင်းကုန်လေစိတ်တေသတူရင်ဒါဥမာထုတ်ဒီနောက်ပိုင်းဒီမှာတော့သံဃာတွေမှာတော့ဆိုတော့ဥမာတွေထိတ်နေဆိုရင်ပါဠိတော်ပဲထားတာလည်းတိုက်ရိုက်ပါတဲ့ဟာကိုမိတာများသူကတော့စဉ်းစားတိုင်းဖြစ်လို့တဲ့ပါဠိတော်ရဲ့မပါဘူးနဲ့လည်းကစဉ်းစားတဲ့ဥမာကိုထည့်ဖို့စဉ်းစားမယ်ဆိုရင်ကတ္တာကံကိုသိသိပဲကိုဟောကြည့်ပြီးတော့ဥမာစဉ်းစားနော်ထိတ်ပတ်ဒီပါတွေစဉ်းစားမယ်ဆိုရင်တော့ကရိယာကိုကြည့်ပြီးတော့စဉ်းစားတယ်ဥမာရှာတာနဲ့ထိတ်ရှာတာနဲ့တူသလားနော်နည်းနည်းလေးကြွယ်ကပုတ်တွေပေါ့ကတ္တကံစတဲ့ကာရကပုတ်တွေကိုကြည့်ပြီးတော့ဒီကထားသုံးရတဲ့ဥပမာတွေကတော့တက်တူပမာတို့ကံဥပမာတို့ဒါမျိုးတွေပဲသုံးရတာကဲလို့လဲဆိုသင်္ခါရရှင်သာရိပုတ္တရာကသူတော်ကိုရှိမလဲတက်တူပမာဖြစ်လာမှန်မှန်လားမဟုတ်ဘူးမှန်တော့မှန်တယ်နော်ရှင်မောကလံတော့အဲ့တော့အတူညီဆုံးအနည်းဆက်ဆုံးဟောစဉ်းစားအတိအကျဆုံးကတော့ထာတာရဲ့ဒီကနဲ့ပါတဲ့ဥပမာပေါ့နော်ဒါပေမဲ့စဉ်းစားဖို့စဉ်းစားနေလို့ဆိုတော့ဥပမာတွေစဉ်းစားရင်ကတ္တကံကြီးသိပ္ပတ်တွေဆိုရင်တော့အကြောင်းပြဆိုတော့ဒီလိုဆိုရင်တော့ဒီပြုလုပ်ခြင်းကရိယာဒီဗราณာကရိယာကိုကြည့်ပြီးတော့ဟာမြတ်စွာဘုရားသည်သောက်သိမြို့၌နေရတယ်သူကြတော့ဥမာစဉ်းစားမယ်ဆိုရင်เนาะကတ္တာကိုစဉ်းစားမယ်ဆိုတော့ဘသူကဲ့သို့နေတာလဲเนาะကတ္တာကိုစဉ်းစားမယ်ဆိုဘသူကဲ့သို့နေတာလဲစဉ်းစားလို့ရတယ်နောက်ကဒီကာရကဘုဖြစ်တဲ့သောက်သိကိုကြည့်ပြီးစဉ်းစားမယ်ဆိုရင်ပဲနိုင်ခဲ့လို့နေတာလေဟုတ်တယ်ခမဒီဝကြမှာအဓိကဆိုတာကာရကနှစ်ခုပဲပါတာ哦နော်ဒီနသမီးနာကတော့တူပြီးအချိန်ကာလဆိုတော့ထားတော့ပေါ့ဒါဘာမှမထူးဘူးဆိုတော့ဘယ်သူကဲ့သို့နေတာလဲဆိုတော့ဘုရားဆိုတော့ဘုရားဆိုတော့အတူစဉ်းစားလို့ရတယ်လားမရဘူးအဲ့ကြတော့ကတ္တာကိုအဓိကမစဉ်းစားလို့လဲတောက်ထိနှိုက်နေတယ်တောက်ထိမျိုးနှိုက်နေတယ်ဘယ်မျိုးနှိုက်ခဲ့သို့နေတာလဲရာဇဂျူမာနေတယ်လို့တောက်ထိမှာနေတယ်ဟုတ်တယ်ခမဒါကြောင့်နေတယ်လို့တောက်ထိမှနေတယ်။ဟောဒါမျိုးဆိုရင်ဥမာသူ့ဟာသူအိပ်ပဲရှိမှာလား။ရှိပါတယ်။နောက်ကကတ္တာကလည်းသူချင်းလို့မလွယ်တဲ့အတွက်ကြောင့်အတ္တရိတာကတ္တာကြီးဖြစ်နေတဲ့အတွက်ကြောင့်အနံဖို့ဖြစ်တဲ့တောက်ထိကိုစဉ်းစားတယ်။တောက်ထိကိုရာဇဂျိုးနဲ့ချိန်တယ်။ဒါရာဇဂျိုးဆိုတော့သူအတွေ့များတဲ့ဟာနဲ့ချိန်တယ်ပေါ့။တနေ့ခါဒီပါညာလေးနဲ့ဝိရိသပါညာနဲ့ချိန်တယ်။ဟုတ်ပြီလား။ယထာဘုဒ္ဓဘဂဝါဇိအာဘာသာကြီးဒီဥရတိကလန္တကပြီးပါပြီ။ဟုတ်တယ်မဟုတ်လား။ကလန္တကနိဝါပြီးပဲလုပ်လိုက်ပါဇန်နဟာရီလည်းထည့်လိုက်ရပါတယ်။နိဝါပြီးတော့မောရနိဝါပြီးပါညာရေအကုန်လုပ်လို့ရတယ်နော်။ဒါဘုရောဘုကောပါ။နောက်ဒါကြောင့်ဥမာငကာရနေရောဆိုရင်ဥမာလေးကိုထည့်လိုက်ပြီးယထာယတ္တမေနတော့မထည့်တော့ဘူး။ထောခါနိုင်ဆိုထောခါနိုင်နှစ်မျိုးသက်ကလုံးချိန်ကာလတော့တူနေတယ်ဆိုရင်အိပဲရှိပါဦးမလား။ရှိပါတော့ဒါကြောင့်ယထာနဲ့ပဲလုပ်ထားတယ်။ယထာဘုရောဘုကောပါ။ဘာသာကဟေဥရတိ။ယထာဘုရောယထာဘုရောဘဂဝါဘာသာကဟိဝိဟရတိဝေလူဝတိကလန္တကနိဝါပိနော်ဒါစကြောလို့ပြန်လိုက်ခိုင်းမယ်လို့ဆိုလိုတာမဟုတ်ဘူးမောင်တို့ကိုယ့်အကုန်ရတဲ့ခါနဲ့ဝိနေသာဥရတိနော်ညီလူပုစိရတဲ့ဟုတ်ပြီကောတမီယံဥရတိဘောတိကာရမီလည်းရတာပဲတက္ကသိဥရတိပါလဲဒီကြောက်တာရောမီလည်းမရဘူးလားဒါလေကိုယ့်အကုန်မှန်မှုရေးကြည့်မယ်နော်
အကြောင်းယထာဘုဒ္ဓဘဂဝါရာဇဂေဟိဝိရတိဝိလူဝတိကလန္တကနဥပမာဖြစ်တဲ့အတွက်ကြောင့်ယထာတထာနဲ့ချိန်တယ်နော်ကဝကြဥပမာခံတယ်လို့ပြောတယ်နော်ကတ္တာတို့ကံလို့ခံတယ်ဆိုတော့အဲ့လိုယထာတထာလို့ဆရာမလို့ဝိရတို့နော်ဘာလို့ဝိရတို့ခတ်တက်ကိနေရောနော်အာယတမဘာမောက်လာနော်ဝိရဟုတ်တယ်ခလားအဲ့ဥပမာပုတ်ပြီးဥပမာထင်ရှားစေတယ်ယထာတထာဆိုတော့ဥပမာထင်ရှားပြီဆိုတော့လည်းဥပမာမထင်ရှားစေဘူးလားထင်ရှားတယ်အဝိရတို့ကိပါတို့ကောဝိရတို့စသဖြင့်ဒါတွေဥပမာတွေကတော့ဘုရားခဏတည်းလုံးရှိနေဘူးလားရှိရင်ဒါတွေလေအတွေ့အကြုံညာဆိုတော့သိပါမှာဟုတ်ပြီလားအတွေ့အကြုံညာသိတာမှာဒါတွေကိုကိုသိပြီးတော့စဉ်းစားကြမလို့ဘူးနော်ပေါ်ပေါ်ဖတ်တာပေါ့နော်အဲစဉ်းစားလေးဖတ်တာကိုတော့ဒါသိတယ်ဟုတ်တယ်ဒါကဝတ်ချလိုက်ရင်ကျတော့ခံထားတယ်တကယ်လို့ကိုတလုံးနဲ့ခံနေတယ်ဆိုရင်ပေါဋ္ဌိယံဥရတ္တိကိုတလုံးနဲ့ခံနေတယ်ဆိုရင်ပေါဋ္ဌိယံကိုအတူခံနေတယ်ဆိုလို့လေသာကိဝိယဒါကြိုညွှန်းထိုက်ခဲ့လို့ပေါဋ္ဌိညွှန်းထိုက်နေတယ်မြောင်လားရတယ်နော်ဘုရောဘကောအောင်လဲခံလို့မရဘူးလို့ပြောဘူးဒါပေမဲ့ရသော်ပြရဆိုတော့သူကအတ္တိကပုဂ္ဂိုလ်အနေနဲ့ထားတဲ့အတွက်ကြောင့်ပြရဆိုတဲ့ရှင်းနိုင်ကြရတော့မရှိဘူးလားရှိရှိတယ်နော်အတူတာပုဂ္ဂိုလ်ခံနေတဲ့ဆိုရင်ကတားနဲ့အတူကိုလိုက်ရှာမယ်တစ်ခုခုတူတာလိုက်ရှာအာဒါရကိုသူကလိုက်ရှာတယ်ဆိုတော့အာဒါရအတူတာလိုက်ရှာတယ်ဘုရားသခင်လုံးနဲ့ဘောထီညကြလို့ခံမှာဘာသာဂေဝိယနော်ဟောဘုရောဘကောအောင်ခံနေတဲ့ဆိုပုရိမဘုရောဝိယနော်ရှိရှိပြားကဲ့သို့နော်ပုရိမဘုရောဝိယရှိရှိပြားကဲ့သို့ကဲဒီတို့ဖရားဟာလေနော်ဥပမာနဲ့ဥပမေယကိုလေဘုံပုံဝိပတ်ကိုခံတဲ့ဥပမာပါဠိပုတ္တရာနဲ့တွေ့တဲ့ပါဠိပုတ္တဝိယဆိုရင်ကိုကိုခံနေတယ်ဆိုပါလေမောကလာနောဝိယဒီဘက်ကြည့်အောင်စဉ်းစားတာနော်ဥပမာနဲ့ဥပမေယကိုပါလေလိန်ဟုတ်ဒီဘက်ကြည့်အောင်စဉ်းစားတယ်လိန်လေးဟုတ်ဒီကမတူညီလို့ရသေးတယ်ဒီဘက်ကတော့အတူများတယ်နော်မာန်ပထမတာဘုဟုဥမာခံရင်ပထမဥပ္ပနဲ့ခံတယ်အဒုတိယတာတတိယမှာဥမေယဘုဒ္ဓကိုဘာလို့ခြံလဲဥမာခံရပါလဲဒုတိယတာတပတ်ပုဂ္ဂိုလ်ဥမာခံရပါလဲခံပါလဲသတိပြုပါနဲ့နော်ဥမာထည့်ရင်ပထမတဲ့ဒီထည့်ရမယ်လို့ပြောပြီးတော့အလွယ်မှန်တယ်ကိုထည့်မဲ့ပုံနဲ့နော်ဒီစုံတစ်ခုဒီစိတ်ဒီသာတူတဲ့ဟာကိုထည့်မှဖြစ်တဲ့အတွက်ကြောင့်ကိုထည့်မဲ့ဥမေယဘုဒ္ဓဥပ္ပဘုံနဲ့ထည့်ခြင်းတဲ့ဒီမှာဆိုတော့တောထိယံကိုကြည့်ထည့်ခြင်းတာဖြစ်တဲ့အတွက်ကြောင့်ပါလဲသာခေဥယရာဇကခီလို့သမိုင်းပဲနဲ့ထားရမယ်။လင်းရတော့ရာဇကကနှစ်ပုံလေးတကယ်ကတော့ရာဇကခီလို့ခါတယ်။တောက်ထည့်ရည်ပြည့်တယ်ဆိုတော့ဘာလို့များမှာလဲ။ဘုရောဘဂဝါရာဇကခီဥယရတိဘုရောဘဂဝါရာဇကခီဥယရတိရထားရဲ့အဆက်ပါထည့်အောင်ပါလေ။တထား။ပြောပါလို့တထားထည့်ပြီးတော့မှာဟာဥမာနာဝကြထည့်ထားတဲ့ဥမာနာဝကြလည်းနပိဇာလို့သလား။မလို့ဘူးနော်။ပြီးတာတော့ပေါ့ပါ။အလောင်းတိုင်းလုပ်ကြည့်ပါ။ကြထည့်တယ်ဆိုရင်ဥပမေယရဲ့ရှေ့မှာလည်းထဲတော်တော့မှောက်လို့ပြတာပါ။ဒါပြဿနာမဟုတ်ဘူးနော်။ရှေ့မှာတဲ့အခါမှာတော့ဥမာဝကြနဲ့ဥမေဝကြကိုထည့်ပြီးတော့ဖြည့်ခိုင်းတဲ့ပတ်တည်မှန်များကိုနောက်ကနေခွန်းဆောင်ကုမင်းနဲ့ဥထည့်ခိုင်းတဲ့ဟာလေးကတားလိုကံလိုဥမာလေးထည့်မယ်ဆိုရင်တော့ဝကြရဲ့အစလေးအလေးလေးဆုံးပြီ။အလိုနဲ့ပေးကြည့်ရင်ချောနေလို့လိုရတယ်။နော်။ထောက်နေတာမျိုးဥမာဒီနေရာဒီဝကြမှာဟိုဒီတပုတ်ထဲထည့်ခြင်းဘုဘဘွားကြားတဲ့သွားထည့်လို့ရှိနေဘူး။နော်ဘယ်တင်တဲ့မင်းသားရှိသွားကလေးဝီရလို့ထည့်ခြင်းဘာဝတိယနာလေးကိုထည့်မှာဟိုပါဆင်းပြီးတို့ဘာဝတိယနာတို့မျိုးနားအဲ့လိုသူကကိုထည့်ခြင်းနဲ့ဥပမာနာဝကြပုံနဲ့နော်သွားဆက်မဲ့ဥပမာပုံနဲ့ဆက်ဆက်လို့ထင်ရှားအောင်တော့ထည့်တယ်နေရကြလို့ကမျိုးထည့်တာတော့ရှေ့မှာထည့်တယ်နောက်မှာထည့်တယ်အဆင်ပြေတယ်နော်ကြားလိုက်ထည့်တာကြတော့ထင်ရှားတယ်ရှေ့မှာထည့်ရင်လည်းယထာတထာနဲ့ထည့်ခွန်ထည့်ခြင်းနဲ့ကိလိဝါဘာနဲ့ထည့်တယ်များဘူးလားဒါပဲကဥပမာပေါ့နော်ဒါကဒါပါထည့်ပြီးတော့နေပြရတယ်ဥပမာနဲ့နောက်တစ်ခုကတော့ခေတာလင်္ကာရပေါ့နော်ခေတာလင်္ကာရအနေနဲ့ခေတာလင်္ကာရခေတာလင်္ကာရနေရောခေတာလင်္ကာရနော်ဒီနသမီးနာဘုရောဘောသာဝတိယဥရတိစေတောက်တာဘာမှမလာဘူးလားနော်ဒီနသမီးနာဘုရောဘောသာဝတိယဥရတိနောက်နေနေတာမိကလာအာရမေတိဝဇ္ဇတထံရောစေတိပါတယ်လေအော်ဟိပတ်ထည့်ပြီးထည့်ပြီးဆိုတော့မြန်မာလူမေးတဲ့နေရာမှာလည်းဟိပတ်ထည့်ရင်လည်းပြီးပါဆိုရင်ပေးဖို့ရဲ့ခိပ္ပအဲ့ဒီလိုစဉ်းစားဖို့လိုတယ်ခုဒီမာရီကတော့နဝကြတဝကြလုံးပြီးတော့ခိပ္ပကိုစဉ်းစားတယ်သမွေးမှာပြလိုက်တယ်ခုနောက်ပိုင်းတော့ဒီလိုမျိုးကတော့ခိပ္ပထည့်ခိုင်းနေတဲ့ဟာလေးကိုနော်ဒီထည့်ခိုင်းတာပြီးခိပ္ပကိုထည့်ယူဟုတ်ပြီလားနာလိုက်ပြီးဘုတော်ကြီးခိပ္ပကိုထည့်ယူတော့ဒီထည့်လဲပါတော့ဆိုတော့ထည့်နေတာများခုဒီမာကတော့တာမန်လေးပေါ့ဒီနောက်ကလည်းဘုတော်ကတော့တာဝန်ရတဲ့ဒီစီနောက်နေနေတာမင်းကအာရမေဒီဝကြတနာရောစေပြီးပါတယ်ဒေတာကင်္ဂါရနေရင်ပြတ်ထည့်ခိုင်းနေဆိုရင်ဥပကုံမေးဖို့မေးကြည့်ဒီစာပြန်တော့အားချောင်းတင်လုံးလာတယ်။ဘာချောင်းတင်လုံးလာလဲဆိုတော့အဲ့အကြောင်းပြတော့ဘာလို့လို့ဘာလို့ထင်ရမှာလဲ။ရှာပြီးတော့ဒီမှာနာသမင်းလေးရဲ့အကြောင်းမှာတင်လုံးနေဟုတ်တယ်မလား။ဘာလို့ဒီမျိုးမှာတင်လုံးနေဒီနှစ်ခု
နဲ့စဉ်းစားပြီးတော့ဟိပ်ပဲထဲတာပဲသာရတိကမရတတ်ရမလားသူမျိုးစီလူသားတွေလိုပါလေချိမြောက်ချင်တယ်အဲ့ဒါကိုဒီပါဠိလိုချင်းပြလိုက်အောင်ဟောတာပစီနဲ့လာမှာဖြစ်တဲ့အတွက်ကြောင့်ဤလည်းကောင်းပေါ့နော်ဤလိုနော်သတိပဲနဲ့ကောင်းပေါ့နာနာပဏိကတာစနာရီတိဤလည်းနဂရဝါဒီနဲ့စအနုဂရိတုကာမတာယချိမြောက်ချင်တာအလိုရှိပြီးဖြစ်တာဒါတော့ဘာမှမထင်ရှားလို့ပေါ့နော်ဒီစုံနေရာလေးဆိုဝိရဏကိုပရင်းလုံးတယ်ဆိုဝိရဏဝိဇာပုံငါးကြီးရဲပါလေပစ်ရှောက်ဆုံးကြောင်းအဲ့လိုမျိုးလေးဆိုတော့သူ့အနေနဲ့ပြီးသွားမှာပေါ့ဟုတ်တယ်မလားဝိဇာပုံငါးကြီးဟောဆက်ဆောင်ရပါလေဝိနေသာမှာတရင်တော့လေဒါမျိုးတော့ဒီဘာမှအလိုကြီးပစ်ရှောက်ဖို့ရပါလေမပါဘူးဆိုတော့ပါလေသောက်တိနဂရဝါဒီသောက်တိမြို့မှာနားသုံးတဲ့အကြောင်းကြားမလွဲနိုင်တဲ့အကြောင်းကြားအဲ့လိုမျိုးစဉ်းစားကြည့်ပြင်လာအကြောင်းကြားဝကြလေးဆိုရင်နော်ကေတာလင်္ကာရအကြောင်းနော်ဒီခိပ်ပတ်အနေနဲ့တော့ထည့်မယ်ဆိုရင်တော့အဲ့တည်းဆိုတော့နောက်ပိုင်းထည့်လိုက်ပေါ့အဘိဓမ္မာသာသောတိနဂရဝါဒီနံသာဟာလေအနုဂေတုကာမတာသာအနုဂေတုကာမတာယနော်ဖိတ်လို့ထင်ရှားတာကတာပစ္စည်းလိုဘာဝလိုကာရဏတတာဘောပတာလိုညာတတတာဘောလိုတတပစ္စည်းတာပစ္စည်းဘောလိုကာရဏလိုနဲ့ဖွင့်ကြောက်လို့ပြီးမှဖြစ်တဲ့အတွက်ကြောင့်ပစ္စည်းဥစ္စာလိုတတရားဥစ္စာနဲ့ဖွင့်တယ်နောက်ကရပါရဖြစ်မှာလေပစ္စည်းရဖြစ်မှာပေါ့ဟုတ်တယ်မလားဟာတာယအနုဂေတုကာမတော့ဘာတော့လောကီကမ္မကရဏတာယသတိတတပစီရဲ့ပြည့်ရဲ့အကြောင်းအရင်းနဲ့ထည့်လို့မရဘူးလားဒါပဲသာဝတိကရဝတိနံသာအနုဝေဒုကမ္မတာယဖိဘက်ကိုဒီနာဖွင့်နေတဲ့ပြည်သာလို့ကလားမလုံးတော့ဘူးဆိုတာမှတ်တာပါပါဠိပါရမီနဲ့ပြီးတဲ့အခါမှာတာဝနေဇေလမှုမာရဏအောင်ရနေဝိရရတိဝါသာသောတိနဂရဝတိနံသာအနုဝေဒုကမ္မတာယသွားနေပြီးတော့ထည့်ပဲနေထည့်တဲ့အခါကျတော့ငါဣဒံနော်ခုမှာဝဖေဘောတန်သာဆင်ခိုင်းနေတယ်ဆိုရင်တော့တခါလဲချလိုက်တော့ယထာတက်ကြတော့နှစ်ခုလုံးပါလေဥမာဟေတာလင်္ကာရယောဇနာတွက်လူဘူးပထမနေ့ဒီမှာလိုက်ကြည့်နိုင်ရင်အဲဒီဥမာတက်ထားဆိုတော့နောက်နေ့မှာပြောမယ်အခြားကရာနီတိတာနီနော်ခဏနေ့မှာအဲ့လိုဒီစနစ်နဲ့မေးရလေပတ်လျှောက်ကတော့ဆိုတော့ပြောတဲ့အတိုင်းဘလိုပဲပြီးပြီးမောင်းလို့ဆက်မပြီးရင်ရှင်းမှတ်တော့ရနိုင်ဖို့ခွန်းလိုက်ရှိတယ်အဲ့တော့ဥမာဟိတ်မထည့်နိုင်ဘူးဆိုတော့လေးမှတ်စီပြုတ်မယ်ဧနသမိဧနသတ္တမိသမိယေသဝနေဇေနဥမာရသဝယနေဝိဟရတိဝိပမဟေခိတာလင်္ကာရ၌ယောဇနာဟုတ်ပြီဥမာဟေတာလင်္ကာရယောဇနာယေသဘုဒ္ဓောသာသေဝိယရတိဝေလူနေကရဏပါနိဝပေသဒါဣနာဝိပမသဝစ္စံဧနသမိသာ